လိုင်းချက်ခုတ်လေးတွေလွန်လူပြီးတာရောကန်နဘေးကိုတိုးဝင်လာနေတဲ့အေယာဝီမြစ်ပြင်ကြီးဟာကမ်းမပြူတောင်ထုံးမှုတွေနဲ့လွန်ခဲ့တဲ့နှစ်20နဲ့နှိုင်းရှင်လိုက်မယ်ဆိုရင်တော်ပဲခြားနာနေပါပြီ။ဟင်္ဒရာနဲ့လက်ဘရန်ချာကတာရောကြီးရွာလေးဟာပဲခူးနဲ့အေယာဝီတိုင်းရဲ့အချက်ချာကြရာစိုက်ပျိုးသီးနှံတွေတင်ပို့ရနေရဖြစ်တယ်လို့ကလချောင်းကြီးရွာကနေမြစ်လေထိ၄မိုင်လောက်တောင်ထုံးနေတာကြောင့်မိုးအကုန်ဆောင်ကူစောင်းသီးနှံတွေစိုက်ပျိုးရလဲဖြစ်ပါတယ်။မိုးရင်ကလည်းလေရီပျက်စီးတယ်ရေတွေမြုပ်လို့အောက်ပိုင်းကမိုးတွေများတော့လေဒီစောင်းနေကလည်းစောစောပိုက်နေရတော့နှစ်ခါတွေပြင်းပြန်ဆိုင်ကြတယ်ပြောင်းလို့ပါဟိုကတော့ပဲတို့လေအခုကမှမိုးရက်သွားတော့မှသာအဆင်ပြေတယ်မရုပ်ဆိုနှစ်ခါတောင်ပြန်ဆိုင်ကြတယ်ရာသီပေါ်မှာအထွက်ကားဝင်ကောင်းတယ်လို့ပြေတယ်ပေါ့ဒီလိုပဲအချိန်တန်ကြတော့လေအဲဒီလိုပဲရှားပွေပြီးတော့ကိုင်းလုပ်ငန်းဆင်းတဲ့အခါလည်းဆင်းရတာရေခမ်းပြီဆိုတာနဲ့အထွက်ကောင်းတဲ့စီပီပြောင်းပဲငရုပ်ခရမ်းနယ်ကစုံဥတွေကိုနေစားလခနဲ့စိုက်ပျိုးကြရတာမို့ဝင်ငွေထွက်ငွေမမျှတာတဲ့အခါစားဝတ်နေရေးအခက်ပွေလာရပါတော့တယ်လူတို့ကြတော့မရှိစင်းရသားများတော့ရှိတဲ့လူတွေရှိမှသွားပြီးအလုပ်လုပ်ကြတာပေါ့ကိုင်းနေသမားတွေရှိမှဆိုရင်ကိုင်းနေသမားတွေလုပ်ကြတယ်လေတဲ့ကတော့ဒီဘက်ကတော့မရှိပါဘူးတိတ်ပြီးတော့ငါးရှာတဲ့အချိန်ကျတော့လေရေတဲ့မိုးတဲ့မှာငါးရှာရတယ်တောင်းလို့လည်းရှာတယ်မိုးရင်းပဲလည်းရှာတာပဲချမ်းတဲ့အချိန်လည်းရှာရတယ်အေးတဲ့အချိန်လည်းရှာရတာပဲရှောင်းဝင်ငောက်အောင်ပါပေါ့မရှိစင်းရသားတွေဆိုတော့ရှောင်းလို့မရဘူးလေဆောင်အေးတံပြင်းပြင်းအောင်မြင့်နှဘေးကဆင်းရဲတွင်းထဲကနေရုံထွက်ဖို့ရန်ကုန်ကိုရွှေပြောင်းလောက်ကင်ပြီးဝမ်းရည်ဖြည့်ရှင်းကြပေမဲ့သူတို့ဘဝတွေဟာဒုံရင်အတိုင်းအတာဖြစ်ခဲ့ရတယ်လို့ဒေသခံတယောက်ကဆိုပါတယ်။အိမ်ကအိမ်မှာတော့ကြားတယောက်ပဲဝင်နေတနေ့ထောင်လေးကနေကြတယ်လို့ကမကိုက်ဘူး။မကိုက်နေတော့ဒုက္ခဆန်စည်းတွေဒုက္ခကုမ္ပဏီတွေနေကြတာလို့မှအဆင်မပြေဘူး။ဒီနေ့ထောင်ကကြတော့လည်းသူတို့ကြတော့ဒီထွက်ပြီးတော့ကားပြမရသေးဘူးပေါ့။အဲ့လိုအလိုဒီထွက်ပြီးတော့နေထွက်ပြီးလုံးလုံးကြတယ်လို့ရှိတယ်။အဲ့လိုထွက်လို့တဲ့အခါမှာလည်းဆယ်ဦးထွက်သွားလို့အဟုအဆင်ပြေတယ်ဆိုတော့အိမ်ရှိကြတယ်ဆင်းရဲကြရများတယ်။နေစားကအဖြစ်ယောက်ျားတစ်ယောက်က1500မိန်းမက1000နဲ့ငှားလိုက်ပြီးသူရင်းကားအဖြစ်ဝမ်းကြောင်းနေရတဲ့ဘဝမှာတော့လူ3ယောက်လောက်လက်လုံးမှမိသားစုဦးဆိုရမယ်ဖြစ်ပါလို့ဆိုပါတယ်။ကိုင်းညွန့်တောင်ရတဲ့မှာနေစားသမားဆိုလို့ရှိရင်မိန်းမတွေ့ဆိုရင်တနေ့ကို1100ရတယ်1100ရတဲ့အခါကျတော့ကုဆန်သေးနဲ့အစီသေးနဲ့ကျတော့ဘလို့မှတွက်ချင်းပကိတ်ရဘူးဒါပေမဲ့ဘောက်လို့ပေါ်စားသမားတွေရတယ်များတယ်အစိုးရကကြုံဝါထားတဲ့မြားစင်းရောင်စီမံကိန်းကြီးကပဲသူတို့ရဲ့ဘဝကိုကယ်တင်သွားမလားအစိုးရဝန်ထမ်းတွေပဲငွေထုတ်ပိုက်မလားဆိုတာကတော့သမရဦးသိန်းစိန်အစိုးရကခြံထားခဲ့မယ်ဖွံ့ဖြိုးတိုးတက်ရေးအမွေတစ်ခုလည်းဖြစ်ပါတော့တယ်ဘောဥပေါ်ပြဒီပန်းကုတ်တို့ကတော့တော့ဒါဘက်ကလေးပါပေါ့နော်ကျွန်တော်တို့စိုက်တဲ့ခါမျိုးကျတော့ကြောက်စရတယ်သူကတော့ငွေရင်ပေါ်တယ်ငွေရင်ပေါ်တဲ့နေရာမှာအသီးကိုတော့အစိမ်းမှာခုတ်ပြီးတော့ခွာပြီးတော့ပြည်ကျင်တဲ့ဘာညာရောင်းလို့တော့ရတယ်အဲဒါဆိုတော့မိသားစုစောင်းနေတွေ့တော့တတလောတော့အဆင်ပြေတာပေါ့နော်တခါတည်းအကောင်လုံးစိုက်လိုက်လို့ရှိရင်ဝင်ဝင်မှာနောက်မှပေါ်တဲ့ခါမျိုးကျတော့လောစက်လက်တလောစားဖို့ကတော့ဘာမှဖြစ်မလာဘူးတော့တော့မှတနေ့စားရတာဒီနေ့မှ2000ရမိသားစုဆောင်နေရ2000လောက်မနေ့တော့အောင်ငောက်စားနေရတာကိုမအရင်နေရှိမှတခြားနေရာမှာလောက်စားလို့ရတာပေါ့ကိုမအရင်နေမရှိတော့ကိုနေရာလေးမှာပဲကိုမှေ့ကပ်ပြီးလောက်ကန်စား